Hello အားလုံးပဲမင်္ဂလာပါအခုကြည့်နေတာကတော့ Naing Class Channel ဖြစ်ပါတယ်ကျွန်တော်ဒီနေ့ Adobe Photoshop 2023မှာပါတယ်ဒီ AI feature ပေါ့နော် Firefly ကိုဘယ်လိုမျိုးခိုင်းလို့ရလဲဆိုတာကိုကျွန်တော်အစမ်းလုပ်ပြသွားမယ်ပေါ့နော်ဆိုတော့ဗီဒီယိုလေးကိုစလိုက်ရအောင်ဟုတ်ပြီကျွန်တော်ရင်းဆုံးပြောထားချင်တာကကျွန်တော်ဒီဗီဒီယိုလုပ်တာကကျွန်တော် AI ကိုအရင်အားကိုးစေချင်လို့မဟုတ်ဘူးဘယ်လိုမျိုးခိုင်းလို့ရမလဲကျွန်တော်ရဲ့အလုပ် process တွေဘယ်လိုပုံမြန်လုပ်လို့ရမလဲဆိုတော့ကျွန်တော်ကပြချင်တာပေါ့နော်ဆိုတော့ဒီမှာကျွန်တော်အမျိုးသမီးတယောက်ပုံတစ်ပုံရှိမယ်ပေါ့နော်ဆိုတော့ကျွန်တော် window ထဲမှာ contextual text bar ကိုကျွန်တော်နှိပ်လိုက်မှဆိုရင်ကျွန်တော်ဒီ AI bar လေးပေါ်လာပြီပေါ့နော်သူရဲ့ menu bar လို့ပြောမှာလားဆိုတော့ရပြီဆိုကျွန်တော်အမြန်ပဲဒီမှာ quick selection tool နဲ့မှတ်လိုက်မယ်ပေါ့နော်ကျွန်တော်တို့အသေးစိတ်မမှတ်တော့ဘူးဆိုတော့ဗီဒီယိုကြာသွားမှာဆိုလို့ပေါ့လေ Okay ကြည့်ရတော့ကျွန်တော်တော်တော်လေးကို select မှတ်တာအဆင်ပြေသွားပြီပေါ့နော်ဆိုတော့ကျွန်တော် selection ကိုဘာမှမလုပ်ခင် shift F6 ကိုနှိပ်ပြီးတော့ selection ကို feather လုပ်မယ်5 point လောက်ပေါ့နော်5 pixel လောက်ပြီးရင်ကျွန်တော်ဒီ selection ကိုပြောင်းပြန်လုပ်မယ် control shift I ဟုတ်တယ်နော်ပြီးရင်ကျွန်တော်ဒီမှာစာရိုက်လို့ရပြီပေါ့ဟုတ်တယ်မလား generative fill မှာလေဆိုတော့ကျွန်တော်ရင်း generative fill ကိုနှိပ်ပြီးကျွန်တော်အဲ့မှာဗာနှိပ်ချင်တယ်ကျွန်တော်ရှင်တော့snow winter season snow falling winter season beautiful sun rays နော်ကျွန်တော်ပြောလို့ရမလဲဒီ sound ထဲမှာပေါ့လေနှင်းလေးကြာနေမယ်အကြားထဲမှာကျွန်တော်တို့ဒီမနက်ခင်းနေအောင်ကြီးလေးရလေထိုးနေမှာပေါ့နော်ဒီ background မှာဖြစ်ဖြစ်ဒီအမျိုးသမီးကိုဖြစ်ဖြစ်ဒါဆိုရင်ကျွန်တော်တို့လှပ်ပါတဲ့ပုံလေးတစ်ပုံရမယ်လေပြီးတော့ဒီအခုလက်ရှိပုံနဲ့လေကျွန်တော်လိုက်တယ်ပေါ့နော်သူကမနက်ပိုင်းဒီမှာနေထိုးနေတာဟုတ်သူဒီညဘက်ချမ်းနေဆိုတော့အဲ့လိုမျိုးလေးပေါ့နော်ကျွန်တော်တို့ AI ကိုဘယ်လိုခိုင်းလို့ရတယ်ဆိုတာကျွန်တော်ဒီမှာပြမှာတွေ့လားဒီမှာကြည့်လိုက်ဒါဆိုရင်သူ့ရဲ့ကျွန်တော်ပြောမယ်ဆိုရင်အုတ်ထုံမှာသလားလုံးဝ selection တော်တော်ကျန်းတယ်နှင်းလေးတွေပါဆိုထည့်ပေးထားတယ်နှင်းဘက်လေးတွေပါအဲ့တခုသရှုပ်လို့တော့မရဘူးเนาะ AI ကိုကျွန်တော်ပြီးတော့3 option ပေးတာလीဆိုတော့ဒါကဒုတိယ option တစ်ခုဒီမှာသွားမနှိပ်ချင်ရင်လေကျွန်တော်ဒီမှာမြားလေးရှိတယ်ဒီမှာနှိပ်လဲရရနော် option တစ်ခုချင်းစီကိုကျွန်တော်တို့ဒီ arrow key လေးနှိပ်ပြီးပြောင်းသွားလို့ရဆိုတော့ကိုကြိုက်တဲ့အားတစ်ခုကိုရွေးပေါ့နော်ဆိုတော့ကျွန်တော်ကြည့်ရတာတော့ဒီတစ်ခုကတော့တော်မိုက်တယ်ဆိုတော့တော့နှင်းတော်ထူနေတဲ့နေပေါ့နော်ဒါကြတော့ကျွန်တော်တောထဲမှာပေါ့လေနှင်းကြနေတာဆိုတော့ရွေးပေါ့နော်ကျွန်တော်ဒီတစ်ခုရွေးလိုက်မယ်ပေါ့ဘာလို့ဆိုတော့ဒီတစ်ခု lighting ကတော်တော်လှတယ်ဒီမှာအပင်ရဲ့ဒီ share တော့ဒီဘက်ကိုကြာသလား lighting ကဟိုဘက်ကထိုးရဆိုတော့သူ့ကြာ lighting နဲ့ကွက်တီပဲဟုတ်ပြီနော်အဲ့ဆိုရင်ကျွန်တော်အခုနောက်ထပ်ဘာထပ်လုပ်မလဲဒီမြို့သမီးရဲ့မျက်မှန်ပေါ့နော်မျက်မှန်မှာကျွန်တော်တို့ reflection ကတိုက်ပုံနေဖြစ်နေသလားတိုက်ဒီ sky ကလိုမျိုးနေတာတဲ့ sunny day ဖြစ်နေတယ်အဲ့ဆိုတော့ကျွန်တော်အဲ့ဒါကို adjust လုပ်ဖို့လိုပါတယ်ကျွန်တော်ဓာတ်ပုံတစ်ခုကို manipulation လုပ်မယ်ဆိုရင်အသေးစိတ်လေးကြည့်ဖို့လိုမှာပေါ့နော်ဆိုတော့ဒီမှာကျွန်တော်နှုတ်လိုက်မယ်ဒါလေးကိုနော် AI ကိုဘယ်လိုခိုင်းလို့ရလဲဆိုတော့ပြနေရနော်ဟုတ်ပြီ selection ရပြီဆိုရင်ကျွန်တော်ဘာလုပ်မလဲ shift F6 ကိုနှိပ် selection ကို2 pixel လောက် feather လုပ်လိုက်မယ်ပြီးရင် generative fill ကိုနှိပ်ဆိုတော့ကျွန်တော်ထင်တယ် winter snow falling ကလင်းနေလိုက်မယ်နော် winter snow falling ဆိုရင်ဘာထွက်လာမလဲကြည့်တာပေါ့ဆိုတော့ကျွန်တော်ဒီရလေးကိုစောင့်နေတဲ့အချိန်မှာဒီ Photoshop 2023 version ကိုကျွန်တော်ကိုပေးတဲ့ညီငယ်လေးမင်းထန်အောင်ကျွန်တော်ဒီကနေကျေးဇူးတင်စကားပြောချင်ပါတယ်သူရလာတဲ့ version ကိုကျွန်တော်ပေးရတော့ကျွန်တော်ဒီလိုမျိုး tutorial လုပ်နိုင်တာပေါ့နော်ဆိုတော့ဒီ video ကြည့်နေတဲ့ဒီညီကောင်မတွေလည်းဒီ software ကိုလိုချင်နေဆိုရင်ခဏစောင့်ပါကျွန်တော် channel subscriber 1000ပြည့်တဲ့အခါကျရင်ကျွန်တော်ဒီ software ကို free တင်ပေးမယ်ပေါ့နော်ဆိုတော့လောလောဆယ်ကျွန်တော်ရပြီဆိုပေမဲ့ तू ကတအားကြီးတော့ snowflake ကြီးဖြစ်နေပေါ့နော်ဆိုတော့ winter ပဲကျွန်တော်ပြန်ရိုက်လိုက်မယ်နော်ပြင် generate ပြန်နှိပ်လိုက်မယ်ဟုတ်လား edit ပြန်လုပ်လို့ရတယ်နော်ဒီထဲမှာဒီကောင်ကတော့ beta version ရဲ့နောက်တစ်ဆင့်မြင်သွားပြီ official version ဖြစ်သွားပြီပေါ့နော်ဆိုတော့error မရှိတော့ဘူးဗျကျွန်တော်ကြိုက်သလောက် edit လုပ်လို့ရတယ် delete လို့ရတယ်ပေါင်းလို့ရတယ် layer တွေကိုနော် restore လုပ်လို့ရတယ် smart object လုပ်လို့ရတယ်ဗျာကြိုက်တယ်လုပ်လို့ရတယ် error သိမရှိတော့
ကိုဆက်ပေါ်တော့မူတည်တာပေါ့နော်ဆိုတော့ကျွန်တော် winter လို့ရိုက်လိုက်တယ်သူတို့က winter ပေးလားဆိုတော့ကျွန်တော်ထင်တယ် winter တော့မပေးနေဘူး okay ဒါလေးလည်းမစိုးဘူးပေါ့နော်ဆိုတော့ကျွန်တော်ထင်တယ်အဲ့ဒါကိုမှကျွန်တော်ပြန်ပြီးတော့ update လုပ်လို့ရတယ်လीဟုတ်တယ်မလားလောက်ဆိုရပြီနော် okay ဆိုရင်ကျွန်တော်ဒီcontextual text bar ကိုခဏပိတ်ထားလိုက်မယ်နော်ကျွန်တော်ဒီအပိုင်းပြီးသွားပြီလीဆိုတော့အခုကျွန်တော်ဘာလုပ်ကြမလဲဆိုတော့ကျွန်တော်တို့ကဒါ winter လीဟုတ်တယ်နော် winter ဆိုတော့ winter နဲ့လိုက်တဲ့ color လေးထည့်ရမှာပေါ့ curve ကိုတွားလိုက်မယ် curve မှာကျွန်တော်တို့ red ကိုနည်းနည်းလေး short မယ်နော်တို့လားမျိုးလေး blue ကိုကျွန်တော်နည်းနည်းလေးတင်မယ်ဟုတ်ပြီနော်ဆိုတော့ green ကိုမထိတော့ဘူးဒါဆိုကျွန်တော်ဘာဖြစ်သွားလဲဒီမှာကြည့်လိုက်တို့လား winter feeling လေးပိုရတာပေါ့မနက်ခင်းနေထိုးတာမှန်တယ်ဒါပေမဲ့ကျွန်တော်နေခင်းဘက်ကြီးလို့ဝါမနေဘူးလीဟုတ်တယ်မလား color correction ဆိုတာဒါကိုပြောတာပလေးပဲဒါပေမဲ့ effective ဖြစ်ရမယ်ဆိုတော့ကျွန်တော်တို့ဒီမျက်မှန်မှာပေါ်နေတဲ့ဒီ glass ကပေါ့နော် reflection ကလည်းမစိုးဘူးပေါ့နော်ဆိုတော့ကျွန်တော်အပြည့်မသုံးချင်ဒီမှာ85တွေပဲထားလို့ရတယ်ဟုတ်လားဒါဆိုရင်ကျွန်တော်တို့ခပ်ပလေးပေါ်နေတာဖြစ်ပြီးတော့အဆင်ပြေရပေါ့နော်ကြည့်လိုက်ဟုတ်ပြီလားသူ့ပုံမှာကျွန်တော်ထားတာနော်ဒီ color correction ဒါမှမျက်မှန်မှာပါသွားမှာလी okay ဆိုတော့ဒါကကျွန်တော်တို့လူပုံတွေ background ဘယ်လို change လဲနောက်တစ်ခါကျွန်တော်တို့ဘယ်လိုမျိုးဒီပြန်ပြီးတော့ retouch လုပ်လဲပေါ့နော်အဲ့ဒါကိုတည်စေချင်တာဖြစ်တယ်ဆိုတော့နောက်ထပ်တစ်ပုံသွားရအောင်ဒီတစ်ပုံကတော့ကျွန်တော်နည်းနည်း product design ဆန်တယ်ပေါ့နော်ဆိုတော့ဒီပုံမှာဆိုရင်ကျွန်တော်တို့Coca-Cola ဘူးကိုကျွန်တော်background ဖြစ်ထုတ်ထားတယ်ပေါ့နော်ဆိုတော့သူကတော့နည်းနည်း quality ကောင်းတယ်ဆိုတော့ပုံကကျွန်တော်အသိအများကြီးမလုပ်တော့ဘူးနောက်ဆွဲချဲလိုက်မယ်ပေါ့နော်1 to 1 ratio လောက်ကိုချဲလိုက်မယ်ပြီးရင်ကျွန်တော်ဒီ Coca-Cola ဘူးကိုနည်းနည်းလေးသေးလိုက်မယ်အဲဒါကိုနည်းနည်းလေးဆောင်းလိုက်ပါနော်နည်းနည်းပို့ပြီးတော့စိတ်ဝင်စားဖို့ကောင်းအောင်လေ okay ရပြီဆိုရင်ကျွန်တော်ဘာမှမလုပ်ဘူးနော် layer new လုပ်လိုက်မယ်ပြီးရင်အဲ့ layer new မှာကျွန်တော်တို့ selection ပေးရတယ် control A နှိပ်လိုက် selection ပေးပြီးရင်ကျွန်တော်အဲ့ထဲမှာကျွန်တော်တို့ဒီ generative field နဲ့ဖြည့်တော့မယ်ဘာဖြစ်မလဲဆိုတော့ ice cubes ဟုတ်တယ်နော်ရေခဲတုံးတွေဒါပဲရှင်းလေးကျွန်တော်တို့အခုဆိုရင်ရေခဲတုံးတွေရပြီဗျာကြည့်ပါဦးရေခဲတုံးတွေလှမလှဒါဆိုရင် acid တိုင်းပဲလေ acid တွေပါပဲပြောလို့ရတယ်ဆိုတော့ကိုကြက်တဲ့တစ်ခုယူကျွန်တော်ကဒါလေးရွေးလိုက်တယ်ပေါ့နော်ဆိုတော့ဒါနဲ့ကျွန်တော်ရေခဲတုံးနဲ့ဟို Coca-Cola ဘူးနဲ့ရှင်းကြည့်ရင်ရေခဲတုံးနဲ့တအားကြီးနေတယ်ဟုတ်တယ်မလားစကေးကိုကြီးလိုက်လေရေခဲတုံးတစ်ထုံအလောက်မရှိဘူးလေပြောမယ်ဆိုရင်ပေါ့နော်ဆိုတော့ကျွန်တော်ဘာလုပ်လို့ရလဲဒီ generative field လေးရအောင် right click convert to small object တို့လားအရင် version တော့ဒါပြုတ်ကျသွားအခုပြုတ်မကျအောင်နော်ဒီ version ကပြီးရင် restrict layer လုပ်လိုက်မယ်ဒါဆိုကျွန်တော်ရိုးရိုး layer ဖြစ်သွားပြီဟုတ်တယ်နော်ရိုးရိုး layer ကိုကျွန်တော် copy လေးချက်ကူထားမယ်မျိုးလုံးမိထားမယ်ဒါ bucket ဘာညာဟို bucket ဆိုတော့အစီထားလိုက်မယ်နော်ပြီးရင်သူ့ကိုကျွန်တော် control T နဲ့တေးချပလိုက်မယ်ဘယ်တော့သေးမလဲဆိုရင်ကျွန်တော် Coca-Cola ဘူးနဲ့ရှင်းကြည့်တဲ့အခါမှာရေခဲတုံးက realistic ဖြစ်လာတဲ့သေးမယ်ပေါ့နော်ဒါလို့ဆိုရင်ရေခဲတုံးကသေးပါပြီလားနည်းနည်းတော့အရင်သေးသွားပါပြီနော်ဆိုတော့ကျွန်တော်Coca-Colaဘူးဖွင့်ထားလိုက်မယ်ဒီမှာစကီကိုချိန်မယ်ဟုတ်လားတေချာလောက်ရတယ်ကျွန်တော်အလုပ်ကနည်းနည်းပေါ့နော်ပို့ပြီးရုပ်တည်ရှိအောင်လို့ဒါလို့ဆိုရင်ရောနောက်ဆိုရပြီနော်ရေခဲတုံးနဲ့ Coca-Cola ဘူးဆိုင်နေရအတူတူလောက်ဖြစ်သွားပြီစကီမှန်သွားပြီပြောတာโอเคအဲ့တော့ကျွန်တော်ဘာလုပ်မလဲဒီ layer ကိုဆက်လက်မှတ် control click နဲ့ပြီးရင်ဒီမှာ selection ကိုကျွန်တော် adjust လုပ်လို့ရတယ်လားဒီ contextual text bar မှာ contrast လုပ်လိုက်မယ်နော်5 pixel လောက် contrast လုပ်မယ်ပြီးရင် selection ပြောင်းပြန်လုပ်မယ် control shift ion နှိပ်လိုက်မယ်ဒါဆိုအပြင်ကဘာမှမရှိတဲ့နေရာတွေကို select မှတ်ပြီးသွားပြီဟော generative field ကိုနှိပ်ဘာမှမရိုက်တော့ဘူးကျွန်တော်ခုလက်ရှိတဲ့ပုံနဲ့တပည့်ဆက်ပြီးတော့ဗောနော် expand လုပ်ချင်တယ်ဆိုရင်ပုံကျွန်တော်ဘာမှမနှိပ်ဘဲနဲ့ generate ဘာမှမရိုက်ဘဲနဲ့ generate ကိုပဲနှိပ်လိုက်အဲဆိုရင်ဒီ Adobe ရဲ့ AI ကဒီရှိတဲ့ပုံကိုကြည့်ပြီးတော့သူဘာဆက်လုပ်မလို့သူတွက်ပေးတယ်အဲ့ဒီအရင်ကျန်တယ်ကျွန်တော်ဟိုဒီ internet က down တာတွေကျတာဆိုတော့ down တဲ့ပုံတွေမှာတစ်ခါလေထပ်ဖြည့်ခြင်းတဲ့နေရာတွေလိုအပ်တဲ့နေရာတွေရှိတယ်မဟုတ်လားမကြည့်လိုက်အောင်ကျန်းလုံးဝကြည့်လို့များဘာစအဟောင်းသားဖြစ်သွားမယ် look at that ဒါတော့မိုက်တယ်နော်ဒီတစ်ခုကလည်းကောင်းတယ်ဆိုပေမဲ့ကျွန်တော်ဒါလေးပို့ကြိုက်တယ်ဆိုတော့ဒါလေးယူလိုက်မယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့Coca-Colaဘူးအိုက်အောက်ထဲထည့်ဖို့လုပ်လို့ရပြီဟုတ်ပြီနော်တူလားကျွန်တော်အလုပ်လုပ်ပုံလုံးနေရအဲ့လိုပဲနော်ဒါလေးပိတ်လိုက်လို့ရတယ်ဖွင့်ချင်လည်းရကျွန်တော်တို့ဒါကိုပိတ်လိုက်တော့မျိုးလုံးဆိုတော့ तू က original ပုံမှာထပ်ပွားတာဖြစ်တယ်ဆိုတော့ तू ရဲ့ mask ကို hide လိုက်မယ်ဆိုရင်ဒီမှာဆိုလား तू မှာအပြည့်ပါပြီသားဆိုတော့ तू ကိုကျွန်တော်တို့
convert to smart object လုပ်လို့ရတယ်မလုပ်သေးလဲရကျွန်တော်မလုပ်သေးဘူးเนาะခါလေးကြတော့မလုပ်ဘူးလေအောက်မှာကျွန်တော်ကိုကူလာဘူးဖွင့်ထားတယ် layer ကိုပြီးရင်ဒီ layer ကိုကျွန်တော်ဘာလုပ်မလဲ overlay လို့ screen လုပ်တာပေါ့ဟုတ်တယ်မလားscreen ဆိုရင်ကျွန်တော်တော်တော်လေးကိုအဆင်ပြေနေပြီเนาะဆိုတော့သူတို့ convert to smart object အဆိုင်လေးလုပ်မနော်ပြီးရင် normal ထား convert to smart object လုပ်လိုက်မယ်ဒါဆိုကျွန်တော်သူကရိုး layer ဖြစ်သွားပြီအဲ့တော့မှကျွန်တော်သူ့ကို control L နဲ့အရောင်တွေချိန်တာပေါ့ဟုတ်တယ်မလားကျွန်တော်မှောင်တာလေးပုံမှောင်ပေးလိုက်မယ်ဆိုရင်ရေခဲတုံးတွေကတဖြည်းဖြည်းနဲ့ပါသွားမှာပေါ့ဒီမှာတို့လားဟုတ်ပြီနော်ဆိုတော့ကိုကြည့်တဲ့လောက်ကိုချိန်ပါဒါကျွန်တော်ကိုကြည့်ပဲ no problem နော်ပြီးလို့ရှိရင်ကျွန်တော်တို့ကသူ့ကို copy ထပ်ပွားလို့ရတယ်သူ့ကြတော့မလုပ်မလဲ overlay လုပ်လိုက်မယ်ပေါ့တွေ့လားအဲ့ဆိုတော့ overlay တစ် layer ထည့်လိုက်ခြင်းအပြင်ဒီရေခဲတုံးအောက်ကိုကိုလာဘူးကပို့ပြီးရောက်သွားတယ်ပေါ့နော်ဆိုတော့ပြဿနာပါလဲဆိုတော့ကျွန်တော်တို့ကရေခဲတုံးအရင်များတဲ့အတွက်ကိုလာဘူးမမြင်ရတော့ဟုတ်ပြီနော်ဒါ AI နဲ့မဆိုင်တော့ဘူးနော်ကျွန်တော်တို့ဆက်လုပ်ရမှာပြန်ဖြစ်သွားပြီဆိုတော့ဒါလေးချက်ကြည့်ထားပါကျွန်တော် lighting လုပ်ထားတဲ့ပုံမှာအောက်က overlay နော် lighting layer ကိုကျွန်တော်မလုပ်မလဲ opacity ရှော့မှာပေါ့ဟုတ်တယ်မလားဘယ်လောက်ရှော့မလဲ80လောက်ရှော့မယ်ဆိုရင်ကိုလာဘူးလေးမြင်ရတယ်ဟုတ်ပြီနော်တွေ့လားဒါဆိုတရားလေးဆိုတော့အဲ့လိုမျိုးပေါ့နော်ကျွန်တော် adjust လုပ်ရမယ်ပေါ့ lighting မှာအဆင်မပြေရင် screen တွေပါလုပ်ကြည့် color touch ဟုတ်ပြီနော်တခုနဲ့တော့ညှိရတယ်ရှိတယ်အဲ့ဒါဆိုရင်အဆင်ပြေသွားလိမ့်မယ်လို့ဆို lighting ကအကောင်းဆုံးပဲကျွန်တော်ကြည့်သလောက်တော့နော်ဆိုတော့ lighting လုပ်လိုက်မယ်ဟုတ်ပြီနော်ပြီးတဲ့ခါမှာကျွန်တော် opacity ကို show ရပဲလုပ်မယ်ဟုတ်ပြီလားအဲ့တော့ကဘာလို့ရသေးသလားကျွန်တော်ပြမယ်နော်ဒီဘေးက double click နှိပ်လိုက်အလွတ်နေအောင်ဒီ layer အလွတ်နေအောင်အဲ့ဆိုရင်သူကကျွန်တော်ဒီမှာ layer style ပေါ်လာလိမ့်မယ် layer style မှာကျွန်တော်တို့ current layer underline layer တွေက red ကိုရွေးလိုက်ကိုလာဘူးကအနီအောင်များတယ်လေဆိုတော့ကျွန်တော် red ကိုရွေးလိုက်မယ်နော်ဒီမှာ blend if မှာပြီးရင် underline layer နဲ့အနီတွေအပေါ်တက်လာအောင်လုပ်လို့ရတယ်ဒီမှာကျွန်တော် order ဖိလိုက်ရင်ဒါလေးက click ဖြစ်သွားအောင်လေဟုတ်လားကောင်းလားဆိုတော့ I don't know လေစမ်းကြည့်တော့ဗောနော်ဒီကောင်သိစင်ပြူကြည့်ရတာနော်ဒီနောက်အောက်ကတစ်ခုပါအဆင်ပြေလားဆိုတော့ဟောတစ်ခုလည်းအရင်ကြီးတော့မကောင်းဘူးနော်လုပ်ကြည့်တော့ဗောနော်ဟုတ်ပြီလားဒါဆိုကျွန်တော်တို့သူ့ရဲ့ level ကိုထပ်ပြီးတင်လို့ရတာဗောထပ်မှောင်လို့ရတာဗောထပ်မှောင်လေးကိုလာဘူးပေါ်လာလေးပဲဒီမှာလေတလားဆိုတော့ကိုပေါ့ချိန်ကြည့်လိုက်ဗောနော်ရပြီနော်90ဒါဆိုရင်ကျွန်တော် color correction နဲ့ပြီးပြီရေခဲတုံးအောက်ကိုလည်းကျွန်တော်ကိုလာဘူးကရောက်နေပြီလို့ကျွန်တော်ခံစားရပါတယ်ဆိုတော့အမှာ max လေးခံပြီးတော့ပုတ်ချင်ထပ်ပုတ်လို့ရပါသေးတယ် adjustment လုပ်နေရဆိုတော့နည်းနည်းတော့စိတ်ရှိရမှာပေါ့နော်ဒီမှာပိုကောင်းအောင်လုပ်တာလေဟုတ်တယ်မလားဆိုတော့ကိုလာဘူးပေါ်ခြင်းကိုလာဘူး control click နဲ့ select မှတ်ပြီးရင်ဒီမှာကျွန်တော် brush အမဲနဲ့ပုတ်လိုက်ရမှာသလားဒါလည်းပေါ်လာတယ်အမဲမလှဘူးလေဟုတ်တယ်မလားအဲဆိုတော့ကျွန်တော်နည်းနည်းပဲဒီပြောမယ်ညာလေးတွေပေါ့နော်တတုံးချင်းစီလိုက်ပြီးတော့ edit လုပ်ရတာပေါ့မလေးမတ်မထည့်တာဘူးကောင်းပါတယ်နော်စမ်းပြတာโอเคဒါကြောင့်ဒီမှာ generative field array ကပြီးပြီဆိုတော့ကျွန်တော်တို့ပိတ်လိုက်တော့မနော်ဘာအောင်နောက်ဆုံး retouch ကတော့ကျွန်တော်တို့ရဲ့စာပဲထည့်ရတော့မှာပေါ့ဟုတ်တယ်မလားကျွန်တော် text ကိုကြိုက်တဲ့ text ကြိုက်လို့ရပါတယ်ကျွန်တော်ဒီမှာ AI နဲ့လောက်ထားပြတဲ့အတွက် AI ဆိုပြီးလိုက်မယ် font size ကိုဒီလိုပဲကြည့်လိုက်မယ်နော်မြန်တာပေါ့ချစ်ပါနေcontrol D အမice cube တီးလိုက်မယ်ဒါဆိုရင်ကျွန်တော်လုံးဝ contrast ဖြစ်တာပေါ့နော်ဒီစာနှစ်ကြောင်းဟုတ်ပြီလားပြီးတော့အဲ့အောင်မှာကျွန်တော်စာထပ်ထည့်မယ်ဆိုရင်နံပါတ်ထည့်လိုက်မယ်လေ right သူ့ကိုကျွန်တော်စလုံးသေးမယ်
စာကိုလည်း simple ပဲထားမယ်နော်ဒါတွေကမလုပ်ပြလဲရတယ်သို့ပေမဲ့ကျွန်တော်ထည့်ပြရဲဆိုတာလိုအပ်လို့ပေါ့အဲဆိုတော့ဘောပေါက်ပြီပေါ့ကိုကဒီဇိုင်းကို product design တစ်ခုဘလို့ပြောင်းခဲ့လေပေါ့ဒီပြောင်းလဲလိုက်လေပေါ့ဒါလေးကျွန်တော်ကြည့်လို့ရတာပေါ့နော်အနီအောင်ပြောင်းရင်လည်းပြောင်းလို့ရတယ်စာအုပ်โอเคနော်ဆိုတော့အားလုံးအဆင်ပြေမယ်လို့တော့ကျွန်တော်ထင်တယ်ဒီနေ့အတွက် tutorial ကတော့ဒီလောက်ပါပဲခင်ဗျာဆိုတော့ကျွန်တော်ဒီဗီဒီယိုအောက်ကနော် link ထဲမှာ Adobe ဒီနောက်ဆုံး update software ကို free ထည့်ပေးထားမယ်အခုတော့မဟုတ်သေးဘူးကျွန်တော် channel မှာ subscriber 1000ပြည့်တဲ့အခါကျရင်ကျွန်တော်ထည့်ပေးထားမှာပေါ့နော်ဆိုတော့ဒီဗီဒီယိုလေးကိုချိန်နေတဲ့ဆိုရင် subscribe လုပ်သွားပါဦးအားလုံးကိုညီတဲ့အနေနဲ့ပို့ပြီးတော့ share ပေးသွားမယ်ဆိုရင်ကျွန်တော်ပို့ပြီးတော့ခြေသူတင်မှာပေါ့နော်ဆိုတော့ဟုတ်ပြီဒီနေ့တော့လောက်ပါပဲဗျာအားလုံး AI အစွမ်းအောင်အသုံးပြုပြီးကျွန်တော်တို့ walking progress နဲ့ walk rate ကိုပို့ပြီးတိုးမြှင့်နိုင်ပါစေလို့ကျွန်တော်ဒီနေ့ဆုတောင်းပေးလိုက်ပါတယ်ဗျာနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြတာပေါ့ see you bye bye